ကရားပြည်နယ်အစိုးရရဲ့ပုံမှန်30နဲ့တရားစွဲဆိုခံထားရတဲ့ဂရင်းနီလူငယ်တွေရဲ့6ကြိမ်မြောက်ရုံးချင်းကိုဇူလိုင်လ25ရက်နေ့ကရုံးထုတ်ခဲ့ပါတယ်။ဂရင်းနီလူငယ်6ဦးကိုကရားပြည်နယ်အစိုးရကနိုင်ငံသားများ၏ပုဂ္ဂိုလ်ရေးဆိုင်ရာလွတ်လပ်မှုလုံခြုံမှုကာကွယ်ပေးရေးဥပဒေပုံမှန်30နဲ့ရိုက်ကော်မြို့မှရဲစခန်းမှာအမှုဖွင့်ခဲ့ကြတာပါ။ကယားပြည်နယ်ဝင်ကြီးချုပ်စီမံရေးနဲ့ဗန္ဓာရေးဝင်ကြီးနဲ့ပူကျုပ်အောင်ဆန်းမြင့်စီတရုတ်ပြည်မြောက်ရေးကော်မတီတို့ကြောင့်တိုင်းသားအချင်းချင်းကြားနဲ့ဒေသအတွင်းမှာရှိတဲ့ဌာနေတိုင်းသားတွေကြားစီးလုံးညီညွတ်မှုကိုပြိုကွဲစေပြီးခရနီသမိုင်းကိုလည်းပြတ်ပြားစေကြောင်းလူငယ်6ဦးကမတ်လ25ရက်နေ့ကလက်မှတ်ရေးထိုးပြီးတော့ထုတ်ပြန်ခဲ့တဲ့စာကြောင့်အခုလိုမျိုးအမှုနဲ့ရင်ဆိုင်နေကြရတာဖြစ်ပါတယ်ဒီလောက်ကကြေယုတ်ကန့်ခွဲတဲ့လူတွေကဘူချောင်းဆံပေးခဲ့တဲ့ကတိကူတွေရှိတယ်။ပြီးရင်တော့ဒီပြည်နယ်ကတချိန်တော့တိချလူလာခဲ့တဲ့ပြည်နယ်ဖြစ်တယ်။အဲ့ဒီကြောင့်မလို့ပေါ့နော်။ဟိုဘာလဲဘူချောင်းဆံရဲ့ကတိကူတွေခုံစံမဖို့ချင်းမျိုးမှာဒါမှမဟုတ်လဲဘမကောင်းဆောင်တရားဘူပေါ့နော်။ဟိုရဲ့ဖုန်ရဲ့တွေတိဆောက်ချင်းအားပေါ့နော်။ဟိုရွှေဆိုင်ပေးတင်တယ်ဆိုတဲ့အတောင်းဆိုချက်နဲ့ဟိုပြောတာပေါ့နော်။ဆိုတော့နိုင်ငံရေးအတွက်ဟိုအမျိုးသားရေးအတွက်ကိုပေါ့နော်။ဟိုရပ်တည်ပြီးမှတောင်းဆိုတဲ့လူတွေဖြစ်တယ်။ကြေးဥဆောက်ချင်တဲ့လူတွေကြတော့ဘူချောင်းဆံဖြစ်တဲ့အတွက်သူအားလုံးရဲ့ကောင်းဆောင်ဖြစ်တဲ့နယ်ဆိုရဟာရဲ့နောက်တစ်ခုကတော့နိုင်ငံရေးရပါတော့ဘူချုပ်ကြေးရုပ်တွေထောင်ချအဖြစ်ပါတီရွေးကောက်ပွဲမှာအနိုင်ရမလားဒါမှမဟုတ်ပါတီရေးပုံရေးတက်မလားဆိုတဲ့ဟိုအခြေခံကြောင့်မလို့ပေါ့နော်ကြေးရုပ်ကိုအတင်းကြပါတော့လှုပ်ချင်တဲ့လူတွေဖြစ်တဲ့ဆိုတော့ဒီနှစ်ခုကြာမှာလူကောင်းနဲ့အာနာနဲ့ပေါ့နော်လှုပ်ချင်တဲ့လူတွေကြာမှာရဲ့ဘယ်လိုအမျိုးသားရေးတက်ပါဆိုမှပေါ့နော်ခုခံနေတဲ့လူကြာရဲ့တက်ပွဲအန္တရာယ်မျိုးပေါ့နော်ဖြစ်နေတယ်ကယားပြည်နယ်အတွင်းပို့ချုပ်မြင်းစီကြေးရုပ်တိဆောက်ဖို့အစပြုခြင်းကနေဒေသအတွင်းဂရင်းနီလူငယ်တွေလူထုတွေနဲ့အစိုးရကြားမှာတင်းမာမှုတွေရှိခဲ့ကြတာပါပို့ချုပ်မြင်းစီကြေးရုပ်စပြီးတိဆောက်ခြင်းကနေပြည်နယ်အတွင်းမှာရှိတဲ့ပြည်သူလူထုတွေကြားသွေးကွဲစေခဲ့ပြီးတော့ပဏိပကအသွင်ကိုရောက်ရှိစေခဲ့တယ်လို့ဂရင်းနီလူငယ်တွေကဆိုပါတယ်ခရနီလူငယ်တွေဖြစ်ကြတဲ့ခူးကျူးဖဲကေခူရီတူခွန်တော်မတ်မျိုးလိုက်ဝင်းပြားလေးနဲ့ကိုတီတီတို့6ဦးဟာအခုဆိုရင်ပုံမှန်30နဲ့တရားစွဲဆိုခံထားရပြီးအမှုရင်ဆိုင်နေကြရတာဖြစ်ပါတယ်။ကယားပြည်နယ်အစိုးရပြည်နယ်ဝင်ကြီးချုပ်နဲ့တာဝန်ရှိသူတွေကိုလူငယ်6ဦးကိစ္စလက်ရှိအခြေအနေတွေနဲ့ပတ်သက်ပြီးတော့ဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး။ကျွန်တော်တို့အနေထားကဘာလဲဆိုတော့ကျွန်တော်တို့နေမယ်မှာရှိတဲ့ကိုပိုင်တဲ့အမျိုးကတော့ကိုမနေရဘူးကိုပြောချင်တဲ့စကားတော့ကိုမပြောကြားစကားပြောလဲကျွန်တော်တို့လူလူလမ်းပြောရကြားစကားပြောလဲကျွန်တော်လူလူလမ်းပြောရအဲ့လောက်ထိကြတဲ့တာဒါတော့ဒီမိုကရေစီခင်တော့ဒီမိုကရေစီခင်မှာကျွန်တော်တို့ဒီလိုအဲ့လောက်ထိထိန်းချုပ်ခံနေရတာကျွန်တော်တို့ကိုယဉ်ကျေးမှုကိုပေါ်ထုတ်တာကြေးရုပ်ဆိုတဲ့ကိစ္စကကြေးရုပ်အတားမှာကြေးရုပ်ပဲဒါပေမဲ့အဲ့ကြေးရုပ်နောက်ကွယ်မှာကျွန်တော်တမိုင်းကိုတနေတာဒါလည်းတွေ့မြင်ပဲတီချလူလာခဲ့ပါတယ်ဆိုတော့ဂရင်းနီပြည်ရဲ့တမိုင်းကိုတတာဒီအန်ဒီအစိုးရလက်ထက်မှာဖြစ်တာဒေါအောင်ဆန်းစုကြည်ရောဦးဆောင်တဲ့ပါတီကနေတတာအဲ့ဒီမှာလိုက်ပါတယ်အပေါင်းပါတယ်ခုနကျွန်တော်တို့ပြည်နယ်မှာရှိတဲ့ဒီတစ္ဆာမရှိတဲ့လူတွေပြည်မနဲ့ပြောင်းလာတဲ့လူတွေအဲ့နိုင်အဲ့ပြည်နယ်သားတွေကကျွန်တော်တို့လာပြီးတော့စိုးမိုးနေတာလွမ်းမိုးနေတာကျွန်တော်တို့ဘာဖြစ်လို့ဒီလိုဆွဲခံရလဲဆိုရင်ငါကအစကဘုချွတ်ကြီးသူဖြစ်စဉ်ကြောင့်ပါဘုချွတ်ကြီးသူကိုကျွန်တော်အောင်ဆန်းကြီးကိုကျွန်တော်ဘာဖြစ်လို့ကန့်ကွက်လဲဆိုရင်ဘုချွတ်အောင်ဆန်းမုန်းလို့မဟုတ်ပါဘုချွတ်အောင်ဆန်းကိုချစ်လို့ကန့်ကွက်တော့ပါဗမာတွေကိုမုန်းလို့မဟုတ်ပါဗမာတွေကိုချစ်လို့ကန့်ကွက်တော့ပါဆိုတော့လူတစုကဘုချွတ်အောင်ဆန်းကြီးရဲ့အတုံးချပြီးလူထုတွေရဲ့ဟိုမတိနားလည်မှုတွေအတုံးချပြီးသူတို့ရဲ့နိုင်ငံရေးပုံရိပ်တွေနောက်ပြီးဘုချုပ်ရဲ့ဂုံတိုက်ခါညွန်းနှန်းစီတဲ့လောက်ရမျိုးတွေလောက်နေတဲ့အတွက်ကျွန်တော်တို့ကန့်ကွက်ရခြင်းဖြစ်တဲ့ကျွန်တော်အဲ့လိုကန့်ကွက်တာကကျွန်တော်အမျိုးသားနိုင်ငံရေးအမြင်ကျင်းမြောင်းလို့မဟုတ်ဘူးကျွန်တော်တိုးတက်တဲ့နိုင်ငံရေးအမျိုးသားအမြင်နဲ့ကျွန်တော်ကန့်ကွက်ရခြင်းဖြစ်တဲ့လောက်လူတွေကလည်းကျင်းမြောင်းတဲ့အမျိုးသားအသွေးအဖော်ယူဆတွေနဲ့မဟာမျိုးကြီးဝါဒလောက်ရတွေလောက်နေတယ်ဆိုတာကိုကျွန်တော်ဒီကနေ့ထပ်မံပြီးပြောချင်တယ်
ပရင့်နင်းလူငယ်တွေအပန်းမခံရခင်သတင်းမီဒီယာတွေနဲ့တွေ့ဆုံပြောဆိုခဲ့တာပါဒေသခံပြည်သူတွေတောက်လျှောက်ကန့်ကွက်နေတဲ့ကြားကဗိုလ်ချုပ်ကြီးရုပ်ကိုအတင်းအဓမ္မတိစောက်ခဲ့ခြင်းကန့်ကွက်တဲ့လူငယ်တွေကိုဖမ်းဆီးတရားစွဲခြင်းဆန္ဒထုတ်ဖော်ခဲ့ကြတဲ့ပြည်သူတွေကိုအကြမ်းဖက်ပစ်ခတ်ဖြိုခွဲခြင်းစစ်တပ်အင်အားသုံးပြီးတော့ချင်းချောက်ခြင်းစတဲ့အာဏာရှင်ဆန္ဒလုပ်ရက်တွေကိုလည်းလှုပ်ဆောင်ခဲ့တယ်လို့ခရနီလူငယ်တွေကပြောပါတယ်ကယားပြည်နယ်အတွင်းမှာဗိုလ်ချုပ်ကြေးရုပ်ကန့်ကွက်သူတွေနဲ့ထောက်ခံသူတွေဆိုပြီးနှစ်ဖွဲ့လုံးကဆန္ဒထုတ်ဖော်ခဲ့ကြပါတယ်။မြန်မာပြည်သူပိုင်တဲ့ပန်းချံမှာအမျိုးပြည်သူကန့်ကွက်တဲ့ဂျားကအာဏာတွေလုပိုင်ခွင့်တွေနဲ့အတင်းအဓမ္မတည်ခြင်းဟာဗိုလ်ချုပ်အောင်ဆန်းကိုတိုက်ခါကြချက်ရစေတာပဲဖြစ်တယ်။ကျွန်တော်တို့တွေငြိမ်းချမ်းရေးအတွက်ယုံကြည်မှုတည်ဆောက်နေချိန်မှာနိုင်ငံရေးရည်ရှိကိုထက်တွင်းတွက်ချက်မှုမရှိဘဲနဲ့အတင်းအဓမ္မလှုပ်ဆောင်ခြင်းဟာနိုင်ငံရေးအသိဉာဏ်မရှိတဲ့ပြည်တဲ့ကြီးကဲတွေပြည်နယ်ဆိုရတာဝန်ယူနေတဲ့သူတွေပဲလို့ကကျွန်တော်တို့သုံးသပ်ရမှာဖြစ်တယ်။ကြောက်စက်မြစ်စီတေလဆက်သူတရားသာမန်ပါလေ။ကိုချုံနဲ့ပတ်တဲ့လို့ကိုရွာသားတိရှိတဲ့ရေးရေးပြတ်သားတဲ့လူလာရေးရအောင်ယူပြတဲ့လူလာရေးဖတ်ခင်ကြည့်တဲ့အတွက်ကြောင့်လို့ကျွန်တော်တို့ပြည်နယ်မှာရှိတဲ့လေနောက်လို့လည်းလူသားကြည့်တဲ့အတွက်ကြောင့်လို့ကျွန်တော်တို့ပြည်သူအားလုံးကြိုးကြိုးပန်းပန်းနဲ့ဝမ်းဝမ်းနဲ့တက်ဆုံးကြပြည်နယ်လူငယ်တွေကဗိုလ်ချုပ်ကြေးရုပ်ကိုအများပိုင်နေရာမှာမထားဖို့တောက်လျှောက်တောင်းဆိုခဲ့ကြပါတယ်ကြေးရုပ်ပြောင်းရွှေ့ပေးဖို့အတွက်ပြည်နယ်အစိုးရနဲ့ဂရင်းနီလူငယ်တွေကြားအကြိမ်ကြိမ်ညှိနှိုင်းမှုတွေလုပ်ခဲ့ကြပါသေးတယ်ပြည်နယ်အစိုးရနဲ့လူငယ်တွေမေလလယ်ကတွေ့ဆုံချိန်ဝင်ကြီးချုပ်ကကြေးရုပ်ကိုနေရာလုံးဝပြောင်းရွှေ့ပေးမှာမဟုတ်ကြောင်းဆက်လက်ကာကွယ်သွားမှာဖြစ်ကြောင်းပြောဆိုပေးတဲ့နောက်နှစ်ဖက်ကြားသဘောထားတွေပုံမှန်တင်မာခဲ့ကြပါတယ်လုံးဝကြောက်စိတ်တွေစီရတာပါဒီကြောက်နောက်ချက်ကတော့ကျွန်တော်တို့ဒီနေ့ဒီလိုကမှတို့တော့အဲဒီနေ့ကိုညာလို့ခင်ဗျာဆက်သွားပါရမယ်တော့ကြည့်ရတယ်ဒီလိုတော့ဒီလိုရှိရဲ့နေရာကိုမြန်မာခါရှိတယ်ခဏလေးပဲဆက်သွားမှာရှိတယ်ကိုတို့ပြောလို့ကိုကျွန်တော်တို့ခင်ဗျာကတော့ဆက်သွားပါတယ်အခုလိုမျိုးလူငယ်တွေကိုတရားစွဲယုံနဲ့ဒီဗိုလ်ချုပ်ကြေးရုပ်ကိစ္စကပြီးသွားမှာမဟုတ်ကြောင်းသုံးသပ်မှုတွေလည်းရှိနေပါတယ်။ဆိုတော့ဒီလူထုတွေ6ယောက်ကိုတရားစွဲပြီးတော့မှပြီးသွားမလားဆိုတော့မပြီးနိုင်ပါဘူးဒီကိစ္စကပို့ပြီးတော့မှဒီပြဿနာပို့ရှုပ်သွားနိုင်တယ်။ဆိုတော့ဒါတွေကမတရားဖြစ်တယ်။နောက်ပြီးတော့မှဒါအာဏာရှိစစလူငယ်ထုတွေကိုဖိနှိပ်တဲ့ပုံမျိုးဖြစ်တဲ့အခါကျတော့ကြတဲ့လူငယ်ထုတွေကလည်းမခံမရဖြစ်လို့ရှိရင်ဒီထက်ပို့ပြီးတော့မှထလာလို့ရှိပို့ပြီးတော့မှရှုပ်သွားနိုင်တာပါမယ်ဆိုတော့ဒီတိုက်ပြည့်အတွက်လဲဒါအရှင်းပြောရင်ဒီတိုက်ပြည့်အတွက်လဲကောင်းတဲ့အရာမဟုတ်ဘူးအဲ့ဒါတစ်ဖက်တစ်လားလဲခုနကျွန်တော်ပြောလို့မျိုးပဲညှိချင်ရုံလဲထိခိုက်တာဆိုတော့ညှိချင်ညှိချင်လို့ဆိုပြီးတော့မှတစ်ဖက်တက်တိဆောက်တော့ဒါစစ်မှာလည်းညှိချင်မျိုးဖြစ်နိုင်ဘူးဗိုလ်ချုပ်ကြေးရုပ်ကိစ္စနဲ့ပတ်သက်ပြီးပြည်내အစိုးရအနေနဲ့လွတ်တော်အတွင်းမှာလဲဆွေးနွေးတာမျိုးဘတ်ဂျက်ကိစ္စတွေဆွေးနွေးတာမျိုးတွေလည်းမရှိခဲ့ဘူးလို့လွှတ်တော်ကိုယ်စားလှယ်တွေကပြောပါတယ်။ကျေးရုပ်ကိစ္စနဲ့ပတ်သက်ပြီးတောက်လျှောက်ဟာပွင့်လင်းမြင်သာမှုလုံးဝမရှိခဲ့ဘူးလို့လည်းဆိုကြပါတယ်။အဲ့တော့လူငယ်တွေကတ်ကွက်တယ်ဆိုတဲ့အကြောင်းအရာလည်းဒါတကယ်တမိုင်းအမှန်နဲ့လည်းရှိတာပေါ့။တမိုင်းကိုခြေခါပြီးတော့မှကတ်ကွက်ကြတယ်။နောက်အစိုးရဖက်ကနေအထူးဖြစ်ဝူကြီးချုပ်ပေါ့။ကျွန်တော်ပြည်နယ်ဝူကြီးချုပ်ကလည်းသူတို့ဒီရုပ်ထုကိုတည်တယ်ဆိုတဲ့ဟာတွေကလည်းသူရေချက်ပါလဲဆိုတဲ့ဟာလည်းသူကိုကိုလေးလေးချပ်ပြတ်ပြတော့တူတာပေါ့လေ။ဒါပေမဲ့ဒီရုပ်ထုကိုတောက်ချပြီးတော့မှတစ်ဖက်တိုင်းရင်းသားတွေရဲ့တမိုင်းတမွေတိုင်းရင်းသားတွေရဲ့ဘယ်လိုပြောမလဲဆိုသူတို့ရဲ့ရည်ကြည်မှုတမိုင်းအမတွေကိုလွားမိုးပြီးတော့မှပျောက်ပါနိုင်တဲ့အချိန်မျိုးရှိတော့လာတိုင်းသားပဲလေသူတို့ကကွက်တာလဲမှန်တယ်လို့ကျွန်တော်တယောက်အနေနဲ့အဲ့လိုပဲယူဆတယ်ပြည်내ဖွံ့ဖြိုးရေးပြုပြင်ပြောင်းလဲရေးဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းတွေကိုလည်းထိခိုက်စေတယ်လို့ဆက်ပြီးပြောပါတယ်တို့လူချင်းနဲ့နောက်ပြီးတော့မှကျွန်တော်တို့ဖြစ်ချင်းနဲ့ပြပြပြောင်းလဲရေးကဒါရင်မတော်ပဲနဲ့ပေါ့နော်ဟိုဒီလိုပြဿနာနဲ့ပဲဟိုလောက်ပတ်နေမယ်ဆိုလို့ရှိရင်တော့ခီးကရောက်မှာမဟုတ်လို့ကျွန်တော်တရားအနေနဲ့အဲ့လိုယူဆတယ်ဆိုတော့အစိုးရကနေပြီးတော့မှတို့အဓိကလောက်ချင်တဲ့ဟာကဘာလဲဆိုတာတို့ကိုယ်တိုင်အရေးဆုံးတို့ဟာတို့ပြတ်သုံးသပ်ဖို့လိုတယ်ဆိုတော့ဒီလိုကိစ္စပေါ့ဆိုတော့တို့နဲ့သဘောထားတိုက်ဆိုင်မှုမရှိတဲ့လူငယ်တမောရဲ့အစုဖွဲ့တမန်လူပတ်ကိုတိုက်ကိုသူတို့ကဟိုဒီလိုပဲဟိုအရေးယူဆောင်ရတဲ့လောက်အလောက်တွေပဲလောက်တော့မလားပေါ့နော်အဲလက်ရှိကြရပြည်နယ်မှာဖြစ်နေတဲ့ပြဿနာတွေကြေုပ်ကိစ္စတွေကတော့ကျွန်တော်လွတ်တော်ထဲမှာဆွေးနွေးနေတာမရှိဘူးနောက်ပြီးတော့မှတောက်ပြူနေတဲ့ budget တချို့လည်း
ပြည်တော်စုပေါ့နိုင်ငံတော်ဘတ်ဂျက်နဲ့တောက်ပြလိုက်ရှိတယ်လို့တော့ပြောလိုက်တာဒါလည်းကျွန်တော်မသိခဲ့ရဘူးပေါ့ဆိုတော့ဒီအရာတွေလည်းပြည့်လက်မြင်တာမှမရှိဘူးလို့ကျွန်တော်တရားအနေနဲ့အဲ့လိုပဲမြင်ပါတယ်ဒါတင်မကသေးပါဘူးပြည်ရင်းငင်းကြရေးဆွေးနွေးမှုလုပ်ငန်းစဉ်တွေကိုပါထိခိုက်စေနိုင်တယ်လို့လည်းသုံးသပ်နေကြတာပါဒီကြေယုတ်ကိစ္စကိုဒီနေရာကိစ္စတို့ကတည်နေတဲ့မှာဖြစ်နေတဲ့ကိစ္စတွေပေါ့နော်ဒါတွေကကျွန်တော်တို့ငင်းချိုင်းဖြစ်စဉ်ငင်းချိုင်းဆွေးနွေးတဲ့အခါမှာကျွန်တော်တို့အတွက်အဟန့်တားဖြစ်လို့ကျွန်တော်တို့မြင်တယ်ကရင်မျိုးသားတိုးတက်ရေးပါတီ KNPP ကတော့ဗိုလ်ချုပ်ကျေးရွာကိစ္စနဲ့ပတ်သက်ပြီးလူထုသဘောထားကိုအလေးထားကြဖို့တောက်လျှောက်ပြောဆိုခဲ့ကြပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအစိုးရဖြစ်လာပြီးကလေးကတိုင်းနဲ့ပြည်နယ်အသီးသီးမှာဗိုလ်ချုပ်ကျေးရွာတွေစိုက်ထူခဲ့ကြပါတယ်တိုင်းသားခေါင်းဆောင်တွေရဲ့ကျေးရွာကိုအတိမတ်ပြုခြင်းနဲ့မြောက်စားခြင်းနဲ့ဒါကိုအတိမတ်မပြုဘူးဒါပေမဲ့ဗိုလ်ချုပ်အောင်ဆန်းကျေးရွာကြီးပဲလိုက်ပြီးတော့မှဟိုဇာဘော့เราไล่ไปတော့ตัดสินနေมั้ยဆိုရင်ဒါလည်းမသိတော့တဲ့အနေဒါလည်းဒါလည်းမဖြစ်သင့်ဘူးဒါကဟိုပြောမယ်ဆိုရင်တော့လည်းတစ်ဖက်ကဒါလည်းမဟာလူမျိုးကြီးဟိုဝါရကူတဏီတလန်းနဲ့ပေါ့ဗျာအကောင့်တက်ဖို့နေတယ်လို့ပဲဟိုတိုင်းသားတွေဘက်ကခံစားမိတယ်ဘိုးကျော်အောင်ဆန်းကြေးရုပ်စိုက်ထူခြင်းလန်ဒတာတွေအဆောက်အုံတွေမှာဘိုးချုပ်အောင်ဆန်းအမိတက်ချင်းတွေကိုလှုပ်ဆောင်နေတာဟာတိုင်းသားပြည်သူတွေရဲ့အမတ်တင်ဂေတာတွေကိုဦးစားပေးခြင်းမရှိတဲ့အပြင်မဟာလူမျိုးကြီးဝါရစီကိုဥတီနေတာလားဆိုတဲ့မိကွန်းတွေကလည်းတိုင်းသားတွေဘက်ကရှိလာနေပါတယ်ဘိုးချုပ်အောင်ဆန်းတို့ဂတိပေးထားတဲ့ပုံစံတိုင်းပေါ့ဗျာအမျိုးသားတန်းတူကြီးမရှိဘူးဟိုနောက်သူသက်ဆိုင်ရာသူလူမျိုးသူဒေသကိုသက်ဆိုင်ရာလူမျိုးတွေအစီမံခန့်ခွဲမှုမရှိဘူးနော်အဲ့ဒါတွေပြင်လက်ရှိကျွန်တော်မြင်တာတော့နော်ဒီဘူးချုပ်နေဝင်လက်ထက်ကတည်းကနောက်ပိုင်းလဲဟိုမှာဟိုတပ်မတော်ဘက်ကပေါ့ဗျာအမြင်တွေကတော့ဒီနိုင်ငံကဒါဗမာနိုင်ငံနော်ပထမမြန်မာနိုင်ငံဒုတိယမြန်မာနိုင်ငံတတိယမြန်မာနိုင်ငံဆိုပြီးတော့ကနာဒါတွေကိုတိတ်ဖို့ချင်းနေတာအခုကစတုတ္ထမြန်မာနိုင်ငံလို့လို့နော်ပြည်စမလို့လို့ပေါ့ဗျာပြောနေကြတာပေါ့ဘာပဲပြောပေါ့ဗျာနော်အခုဒီနောက်ဆုံးအကောင်ဒီဆောက်လာတဲ့၄၀ခုပင်လုံးဂတိကဝတ်တွေနဲ့ပေါ့ဗျာเนาะဒီဆောက်လာတဲ့နိုင်ငံကဒီအရင်လိုပုံစံမျိုးမဟုတ်ဗျာစစ်တပ်နဲ့ရွေးသဘောတော့ဆင်အားနဲ့ဟိုအုံစားပေါ့လေဟိုတိုက်ခိုက်ပြီးတော့မှဒီဆောက်ခဲ့တဲ့နိုင်ငံမဟုတ်ဘူးဗျာအစုပေါင်းမှုနိုင်ပြီးတော့မှဒီဆောက်ခဲ့တဲ့နိုင်ငံအဲ့လိုနိုင်ငံမျိုးမှာတစ်ဖက်ကတော့ဟာဟိုအရင်လိုပဲဟိုဇာဘောဗျာစတုတ္ထမြန်မာနိုင်ငံတက်ဟိုပြည်စမမြန်မာနိုင်ငံဆိုပြီးတော့မှသဘောထားသွားထားနေရင်ဒီတိုင်းသားတွေဘက်ကမကြည့်လဲဘူးဗျာဘိုးချုပ်အောင်ဆန်းရုပ်တုတွေဘိုးချုပ်အမိနာမနဲ့အထင်ကြီးအနေအရာတွေကိုခေါ်ဆိုတာတွေအမိပေးတာတွေထက်ဘိုးချုပ်ပေးခဲ့တဲ့ပင်လုံဂတိကဝတ်ကိုအကောင့်ထဲပေါ်စီခြင်းနဲ့လို့တိုင်းသားခေါင်းဆောင်တွေကတိုက်တွန်းပြောဆိုနေကြပါတယ်အမားတော့ကဲဘိုးချုပ်ကိုကျွန်တော်တို့ဟိုကောင်းဆောင်မှုပေးခြင်းနဲ့မြောက်စားခြင်းနဲ့ဆိုရင်သူရဲ့ဂတိကဝတ်ကိုလည်းကျွန်တော်တို့ကတော့အကောင့်ထဲပေါ်ပေးဖို့လိုတယ်ဗျ။အခုကတိုင်းသားတွေဘက်ကခံစားနေရတာတော့နော်၄စခုကဂတိကဝတ်တွေမျိုးမျိုးပေးရတယ်တန်တူမှုပေးရတယ်ကုပန်ပြတန်းခွင့်တွေပေးရတယ်။အေးလက်တွေ့ကြတော့အဲ့လိုအကောင့်ထဲမဖော်ဘူးဆိုတော့သဘောကတော့ဟိုဘူဂျုံအပါဝင်ပေါ့ဗျာနော်။ဟိုဗမာကောင်းဆောင်တွေအပေါ်မှာယုံကြည်မှုကပြက်ပြက်ပြက်ပြားနေတယ်ခရနီပြည်သမိုင်းကိုကြည့်မယ်ဆိုရင်တီချလွတ်လပ်စွာရည်တည်ခဲ့တဲ့ဒေတာတစ်ခုကနေ1948ခုနှစ်ကပိုကျော့အောင်ဆန်းဦးဆောင်ထုတ်ဆိုခဲ့တဲ့ပင်လုံဂတိကဝတ်ကြောင့်သမိုင်းကြောင်းအရလွတ်လပ်မှုတွေဆုံးရှုံးခဲ့ကြရတာလို့လေ့လာသူတွေကဆိုကြပါတယ် NLD အစိုးရလက်ထက်မှာပင်လုံစိတ်ဓာတ်ကိုအစွဲပြုပြီး21ရာစုပင်လုံညီလာခံကိုကျင်းပကဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုကိုအတူတကွတည်ဆောက်မယ်လို့ပြောဆိုနေပေမဲ့လည်းလက်ရှိတိုင်းသားဒေသတွေမှာဖြစ်ပျက်နေတဲ့မြေပြင်အခြေအနေတွေကတိုင်းသားတွေရဲ့ခံစားချက်သမိုင်းကြောင်းတွေကိုလစ်လူရှုနေတဲ့အနေအထားမျိုးဖြစ်နေတာကြောင့်ဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးဟာအလံဝင်းနေအောင်မယ်လို့တိုင်းသားခေါင်းဆောင်တွေကသုံးသပ်နေကြတာဖြစ်ပါရဲ့ရှင်